တင်ငယ်ချင်းများအားလုံးမင်္ဂလာပါဗျာ။ဘွမ်ကေစားသလိုင်းညနေကျူစုပါဗျာ။လာဗျာမင်းတို့ချင်းကြီးတို့ကောင်းကြတတ်တာပြီးတော့သမင်မိုင်စီရတဲ့ဟင်ဘွယ်လေးပါတော့ဒီနေ့ကျတော့ငပြောဘူးအစိမ့်တော့အရတာကောင်းကောင်းလေးနဲ့လော်လော်ကူကူပြုလို့နေလေကိုလမြဝေတာပါ။ကြာချင်းသူတွေချင်းချင်းတွေတော့ကိုတိုင်လိုက်တုတ်ဆန်းကြည့်ကြရအောင်နော်။ Okay ဒါဆိုကျွန်တော်တို့တုတ်တတ်တယ်ဆိုအတူတကြည့်ကြည့်ကြရအောင်နော်။အရင်ဆုံးကျွန်တော်တို့ငပြောဘူးပြင်ထားပေးပါမယ်။အခုကျွန်တော်ပြင်ထားတာကငပြောဘူး၃ဖူး၄ပါနော်။ချစ်နေချင်းတို့ဆိုင်မှာတုတ်ဖြစ်တဲ့ဟင်းပွဲလေးပါနော်။ပြောမယ်ဆိုရင်သူမျိုးထဲနဲ့လဲရှူရှူရှဲရှဲလဲနော်ချင်းချင်းတို့ဟင်းမပါလဲထမင်းမွင်စီအောင်ပေါ့နော်။ပြီးရင်ကျွန်တော်တို့ပပလေးလှီးထားပြီးတော့စားရည်ထဲမှာတံပြားတီးတစ်ချမ်းနှစ်ချမ်းလောက်ညှစ်ထိုက်ပေးပြီးတော့စိုက်ထားပေးပါမယ်။ပြီးကျွန်တော်တို့ညှစ်ထုတ်မှာပေါ့နော်။ကျွန်တော်တို့ခဏလောက်စိုက်ထားပေးမှာပေါ့နော်။ပြီးရင်ကျွန်တော်တို့ကျတော့နေစီကြလာလောက်ပါမယ်เนาะချင်းကြီးတို့ကျွန်တော်တို့စီပူအောင်စောက်ဆံလို့ပါအောင်เนาะချင်းကြီးတို့ကျွန်တော်တို့ကျတော့နေလေးပပလေးလှီးထားပေးပြီးတော့ကျွန်တော်တို့ကြော်ဝါပေးပါမယ်ပြောမယ်ဆိုသူကျွတ်လာတဲ့အထိကျွန်တော်တို့ကြော်ဝါပေးမှာပေါ့ဗျာเนาะ Okay အခုလိုမျိုးကျွန်တော်တော့နေလေးချင်းကြီးတို့ကြီးကြီးကြရအောင်ပေါ့เนาะချင်းကြီးချင်းတို့နဲ့တုံနီတူကြမလားပေါ့နော်။ Okay ကျွန်တော်တို့ကြက်သွင်းနေ join join နဲ့တူအဖြစ်ဖြစ်လေးနဲ့ကျွတ်လိုက်ပေါ့နော်။ချင်းကြီးတို့အနားလည်းမွေးလာပြီပေါ့နော်။ဒီလနဲ့သားဆိုရင်ရပြီပေါ့နော်။ကျွန်တော်တို့မေးပွဲပြီးတော့ပြီးရင်ကျွန်တော်တို့ဆက်ထုတ်ပေးမှာပေါ့နော်။ Okay ကျွန်တော်တို့တော့လောက်ဆက်ထုတ်ပေးပြီးတော့တော့ချန်ထားပေးပါမယ်။ပြီးရင်အယောင်တွေမှုတ်ထည့်ပေးပါမယ်နော်။ဒါကြတော့ကျွန်တော်မေးပွဲထားပေးပါမယ်နော်ချင်းကြီးတို့။စီပူရှိုင်နဲ့ပဲကျွန်တော်တို့အယောင်တွေမှုတ်ကိုစီတက်ပေးမှာပေါ့နော်။ဒါမဲ့တရီထားရမယ်เนาะချင်းကြီးတို့တကယ်လို့စီတာအပူပြင်းပြလဲတူလို့လွယ်ပါတယ်เนาะဒါကြတော့ကျွန်တော်နည်းနည်းလေးချိန်ပေးမှာပေါ့เนาะဒီလောက်နေထားဆိုရရပါပြီကျွန်တော်တို့ဒီတိုင်းပဲထားထားပေးပါမယ်ပြောမယ်ဆိုကျွန်တော်တို့ဒီလိုမျိုးလေးလောက်ထားဆိုတော့အယောင်လည်းပို့လှရအောင်ပေါ့เนาะဒါဆိုကျွန်တော်တို့လာစတောက်တော့ပါမယ်เนาะဒါကခုနကတော့ကျွန်တော်တို့စားရည်ဆိုင်နဲ့ငပြောဖူးကိုရိုးရိုးရင်းနဲ့ပြန်မစေးထိတော့ပါဘူးเนาะကျွန်တော်တို့ချောက်တော့အောင်တေချာညှစ်ထားပေးပါမယ်เนาะကျွန်တော်ခါတိုင်းတုတ်စားနေကျွန်တော်ကမကြီးမဲ့အချင်းကြီးနဲ့တုတ်ပါတယ်เนาะချင်းကြီးတို့ဒီနေ့ကျတော့ကျွန်တော်ကတံပြားတီးနဲ့လာတုတ်ပြမှာပေါ့เนาะ Okay ပြီးရင်ကျွန်တော်တို့ပဲချက်မှုတ်ထည့်ပေးပါမယ်ပြီးတော့ချုံမှုတ်ထည့်ပေးပါမယ်ပြီးရင်ငံပြားရည်ထည့်ပေးပါမယ်ပြီးတော့ကြက်သွန်ဖြူစီချက်ထည့်ပေးပါမယ်ပြီးရင်ငရုတ်တီးစိမ့်ထည့်ပေးပါမယ်အစကျတော့ကိုစားနိုင်တလားပေါ့เนาะချင်းကြီးတို့ပြီးတော့ရှောက်ရွက်ထည့်ပေးပါမယ်နန်းနံပင်ထည့်ပေးပါမယ်ဒီပြီးတော့ပစုံချောက်မှုတ်ထည့်ပေးပါမယ်ပြီးညဘက်လော်ထောင်းထည့်ပေးပါမယ်အာစပလာလေးကြတော့နည်းနည်းလေးစုံတော့ဗောနောချင်းရတဲ့ကြလို့ချင်းကြတို့ခုခုရှော့လိုက်မယ်ဆိုရင်ဘာမှဖြစ်ပါအောင်နော်ရှော့လို့ရပါတယ်နော်ပြီးရင်ကျွန်တော်တို့အကြက်မှုတ်ထည့်ပေးပါမယ်အစက်ကျတော့ကိုစားနိုင်တလားဗောနောချင်းကြတို့ပြီးရင်ကျွန်တော်တို့ကြက်သွနေစီချက်ထည့်ပေးပြီးတော့တံပြားသေးလေးညှစ်ထည့်ပေးပါမယ်တကယ်လို့ကျွန်တော်မေးမယ်ဆိုရင်ဗောနောချင်းတံပြားသေးနဲ့တောက်တယ်နဲ့မကြည့်မဲနဲ့တောက်တယ်နဲ့ကျွန်တော်ကမကြည့်မဲနဲ့တောက်တာပိုကြိုက်ပါတယ်နော်ဒါမဲ့နှမျိုးလုံးတောက်လို့ရတာဗောနော Okay ပြီးရင်ကျွန်တော်တို့တော်လို့ရပါပြီเนาะချင်းတို့တောက်ထားတဲ့တစလုံးကအများကြီးပဲဟုတ်ချင်းကြီးတို့မြင်တဲ့အတိုင်းပဲဟုတ်အားလုံးတမန်တော်နှစ်နောင်ကျွန်တော်တို့တော့ဝါပေးပါမယ် Okay ကျွန်တော်တို့တော့လို့အားလုံးတမန်နေပြီဆိုရင်ကျွန်တော်တို့အရသာမြည်ချီပေးပါမယ်ချလဲနေနေပေါ့နေတည်တယ်เนาะချင်းကြီးတို့ပြီးရင်ဒါကြတော့ငါနူဒါကြတော့ငါနီတူကျွန်တော်ကခါချွတ်ချွတ်လေးကြော်ထားပါတယ်เนาะချင်းကြီးတို့ကျွန်တော်ကရောတော့တော့ဗောနော်တကယ်လို့ချင်းငင်းကျင်းတို့မထည့်လေဘာမှဖြစ်ပါဘူးเนาะ Okay ပြီးရင်ကျွန်တော်တို့အားလုံးတမတော့ဒေချာလေးပြန်နေထားပေးပါမယ်တကယ်လို့ကိုလိုတဲ့ရတာလေးရပြီဆိုရင်ဒါကစားလို့ရပါပြီဗျာချင်းကြီးတို့အခုလိုမျိုးချင်းကျင်းတို့မြင်နေတိုင်းပေါ့စိုင်းမဆိုတော့အာမောင်တော့ဒါလေးရှိတယ်ပြီးတော့အစင်မပြေတာလေးတကယ်လို့ရှိခမယ်ဆိုရင်ဗောနော်တီးခံပေးပြီးတော့ခွေးလို့ပေးပါเนาะချင်းကျင်းတို့အခုလိုမျိုးပြင်ထားတာတပန်းအကြီးကြီးပဲဟုတ်ချင်းကျင်းတို့မြင်နေတိုင်းပေါ့ပြီးရင်ကျွန်တော်တို့အပေါ်ကနေကျက်သွနီကျော်တို့ရှောက်ယော်တို့ထည့်ပေးပါမယ်နောက်ဆုံးကျတော့ငရုတ်တီဆိုင်မှာနင်းငယ်ပြင်ထားတာပေါ့နော်အခုလိုမျိုးချင်းကျွန်တော်မြင်ပြီးတော့တည်ရည်ရကြမှာလားဗျကျွန်တော်ကပြောနေရတည်ရည်ရနေပါဗျတကယ်လို့တည်ရည်မဆိုရင်လိုက်တုတ်ဆန်းကြည့်ကြရအောင်ပေါ့နော်အခုလိုမျိုးကျွန်တော်ရုပ်ဝီတို့လက်ကိုကောင်းတဲ့ထိလာရအောင်ပေးတဲ့ချင်းကျွန်တော်ကောင်းလုံးကိုအထူးကျေးဇူးတင်ပါတယ်ဗျတကယ်လို့ကျွန်တော်ရုပ်ဝီတို့လက်ကိုကြိုက်မယ်ဆိုရင် like share follow လုပ်ထားပေးပါလို့တောင်းဆိုချင်ပါတယ်ဗျနောက်ဝီတို့တင်မပြန်ဆောင်မယ်နော်ချင်းငယ်ချင်းတို့တတ်တာ